မန္တလေးတိုင်းဒေသကြီးမိုးကုံမြို့မှာကိုဗစ် -19 တက်ခွဲအတည်ပြုလူနာ3ဦးစတင်တွေ့ရှိခဲ့တယ်လို့မိုးကုံမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကမြို့နယ်အုပ်ချုပ်ရေးမှဦးလာမိုးထံကသိရပါတယ်။ကိုဗစ် -19 ရောဂါပိုးတွေ့သူ3ဦးအပါအဝင်9ဦးမှရန်ကုန်တိုင်းဒေသကြီးမှပြန်လာသူတွေဖြစ်ပြီးကွာရန်တင်းထားရှိသူတွေဖြစ်ကအောက်တိုဘာလ14ရက်နေ့စစ်ဆေးမှုအရ3ဦးမှကိုဗစ်ပိုးတွေ့ရှိခဲ့ခြင်းဖြစ်ပါတယ်။ကိုဗစ် -19 ရောဂါပိုးတွေ့သူ3အပါအဝင်ခရီးသည်9ဦးဟာရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်မှအောက်တိုဘာလ4ရက်နေ့ကကားငှားရန်ပီးမန္တလေးမြို့ကိုထွက်ခွာလာပြီးထိုမှတဆင့်အခြားမော်တော်ယာဉ်တစ်စီးကိုဆက်လက်ငှားရန်ကမိုးကုံမြို့ကိုပြန်လာစဉ်မတရားမြို့ကိုအရောက်ငှားရန်စီးနှင်းလာတဲ့မော်တော်ယာဉ်မှဆက်ချို့ရွေးမှုဖြစ်ပေါ်လာကြောင်းနောက်ထပ်ကားတစ်စီးကိုပြန်လည်ငှားရန်ပြီးအဆိုပါကားနဲ့မိုးကုံမြို့အဝင်အနောက်ပိုင်းအင်းကောင်းကျမ်းမာရေးစစ်ဆေးရေးဂိတ်ကိုရောက်ရှိခဲ့ကြောင်းရောက်ရှိစဉ်မှာအဆိုပါ9ဦးကိုပါရမီလူမှုကူညီရေးအသင်းတီးတန်းမော်တော်ယာဉ်နဲ့မိုးကုံမြို့နယ်စံတော်ဝင်ကွာရန်တင်းစင်တာကိုလွှဲပို့ပြီးကျမ်းမာရေးစောင့်ရှောက်မှုပေးခဲ့ကအောက်တိုဘာလ14ရက်မှာနှာခေါင်းတိုးပတ်အာခေါင်းတိုးပတ်တို့ကိုယူဆောင်ပြီးစစ်ဆေးခဲ့ရမှာ9ဦးအနက်3ဦးမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့ကြောင်းမိုးကုံမြို့နယ်အုပ်ချုပ်ရေးမှူးဦးလာမိုးကပြောကြားပါဗျာ။ကျွန်တော်တို့၄ရက်နေညရောက်လာတယ်ဆက်နိုင်ကျော်မှရောက်တာပေါ့နော်ရောက်တော့၅ရက်နေတယ်ရောက်တာပေါ့မင်္ဂလာတုံးဘက်ကနေလာတယ်ရန်ကုန်မင်္ဂလာတုံးကလာလာတော့သူတို့၅ရောက်ခွဲလာပြီးတော့အဲ့ထဲကအမျိုးသမီး၄ရောက်အမျိုးသား၁ရောက်၅ရောက်လာတယ်အဲ့ထဲကနေပြီးတော့အမျိုးသမီး၂ယောက်နဲ့အမျိုးသား၁ယောက်မှာဒါ positive ဖြစ်တာပေါ့ကျွန်တော်တို့ရောက်ရောက်ချင်းပဲကျွန်တော်တို့ပြန်တဲ့အိမ်ကြီးပါလိသူတို့အိမ်ကြီးမရောက်ဘူးကျွန်တော်တို့ကွန်တင်းကိုပဲကျွန်တော်တို့စပြီးတော့သူတို့ပို့တာပေါ့နော်စပို့တော့ကြတော့သူတို့အဲ့မှာစပို့ပြီးတော့အဲ့လေ၅ရက်နေပဲ၅ရက်နေ၄ရက်နေမနေ့ဆို၅ရက်နေပေါ့ပြောပါတော့အဲ့နေဝင်ပြီးတော့ကြတော့အဲကျွန်တော်တို့၁၄ရက်နေကဆွဲယူပြီးတော့ဒါစစ်တော့ကကြတော့ညကထုတ်ပြန်ကြမှာအလုပ်ပါလာသိရပါကွန်တက်ဖြစ်နိုင်တဲ့လူတွေကိုတော့ကျွန်တော်တို့ကျမ်းမာရေးကဒါဌာနတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောဒါအားလုံးဒါကွန်တက်လိုက်ပြီးတော့မှဒါဒီ level လိုအပ်တာ level ဆောင်ရွက်ထားရှိပါတယ်အဲ့လူတွေရဲ့ဆွဲတည်ယူဖို့ level စနူးပေါ့အဲ့လူတွေရဲ့ဒါဒီနေ့မနေ့6နာရီပဲကျွန်တော်တို့ပို့လိုက်ပါပြီကျွန်တော်တို့တော့အားလုံးရားလေရပေါ်ပဲလိုက်ပြီးတော့ဒါထိမ့်နေအောင်ပေါ့နော်ဒါဒီကျမ်းမာရေးဌာနနဲ့အလားဝိုင်းဝန်းပြီးတော့ဆောင်ရွက်ရရှိပါတယ်ကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တဲ့အမျိုးသားတအုပ်နဲ့အမျိုးသမီးနှုတ်ကိုမိုးကုံမြို့နယ်ပြည်သူ့စေယုံကြီးအထူးကျန်းမာကုသဆောင်ကိုပြောင်းရွှေ့ကကျန်းမာရေးစောင့်ရှောက်မှုပေးထားတယ်လို့သိရပါတယ်၎င်းတို့နဲ့ထိတွေ့ဆက်ဆက်မှုရှိခဲ့တဲ့ကျန်းမာရေးဝန်ထမ်းများ volunteer များfacility quarantine ဝင်ရောက်ဖို့ကားနဲ့လိုက်လံပို့ဆောင်ပေးခဲ့သူများစုစုပေါင်း12ဦးတို့ကိုမိုးကုံမြို့ facility quarantine မှာကျန်းမာရေးစောင့်ရှောက်မှုပေးပြီးဆွမ်းနမူနာတွေရယူကမန္တလေး PHL ကိုပေးပို့ပြီး COVID-19 ရောဂါပိုးရှိမရှိစစ်ဆေးသွားမှာဖြစ်တယ်လို့သိရပါတယ်